မြောက်ပိုင်းခရိုင်တရားရုံးမှာတရားလွတ်တော်ရှင်းနေဥကိုနီကိုလောက်ကျန်တပ်ဖြတ်ခံရမှုမှာပါဝင်သူတွေကိုစစ်ဆေးနေတာဖြစ်ပြီးအမှုတစ်နှစ်ကျော်အကြာမှာတရားချမှတ်နိုင်တဲ့ပုံမှာ300နှစ်နဲ့တရားရုံးကစတင်ဆွဲချက်တင်လိုက်တာဖြစ်ပါတယ်အခုလိုတရားရုံးကဥကျေလင်းကိုပုံမှန်300နှစ်နဲ့ဆွဲချက်တင်စစ်ဆေးနေတာကိုသူ့မိသားစုဝင်တွေကဒီအမှုမှာကြည်လင်းအနေနဲ့သူတစ်ပါးခိုင်းစေမှုကြောင့်ပြုလုပ်ရတာဖြစ်ကြောင်းထွက်ဆိုထားတဲ့အတွက်တရားပုံမှန်နဲ့ဆွဲချက်မတင်သင့်ဘူးလို့ပြောဆိုလိုက်တာဖြစ်ပါတယ်ဒီပြတ္တနာနဲ့ပတ်သက်ပြီးတော့ဘုချုပ်ကိုတတ်တဲ့ဘိုင်းညွန့်တောင်မဲ့ဒါရှင်းလုံးကျွဲ့လွတ်သေးတာပဲသူကဥက္ကိုနေဆိုတာနိုင်ငံအကြံပေးရာရှိအစင်မဲ့ရှိရသူပိုးပြီးတော့တက်တော့တက်တာနဲ့လွတ်တင်တယ်လို့ကျွန်တော်ထင်တယ်ဒါပဲဒါအပြင်ညီပြစ်သူဦးကျင်လင်းဟာအောင်ဝင်းခိုင်ဆိုသူရဲ့စိတ်ခိုင်းချက်အရာဥက္ကိုနီကိုတက်ပြတ်ခဲ့တာဖြစ်ပြီးဒီအမှုမှာပါဝင်သူတွေကိုပေါ်ထုတ်ပေးထားတာကြောင့်ပြစ်တံကိုရှော့ပေါ့ပေးစီလိုနေတာပါ။အစားလေကိုကကိုတော့လွန့်နေတာပါ။ဒါနဲ့သူကလည်းသူကလည်းခိုင်းတာမဟုတ်ဖြစ်ဖို့ကြုံလို့ဖြစ်နေ။ဦးကြည်လင်းရဲ့မိသားစုဝင်တွေဟာစကိုင်းတိုင်းဒေသကြီးမုံရခရိုင်ဆိုင်းလျာကျေးရွာမှာနေထိုင်ကြတာဖြစ်ပြီးသူ့ရဲ့မိသားစုဝင်တွေအနေနဲ့တေရန်ကြခံရမှာထက်ဆိုင်ထောင်နံမြကြခံရဖို့ကိုမျှော်လင့်နေကြတာဖြစ်ပါတယ်။